Mingla ba she. Golden Heritage Art Media ကနေကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့အစီအစဉ်မှာဒီနေ့တွေ့ဆုံဝေမျှထားတဲ့သူကတော့ကြည်ဆရာကိုဆွဲရနိုင်မယ်ဖြစ်ပါရဲ့ရှင်။သူက2019ခုနှစ်မှာ Art Revolution Taipei ဆိုတဲ့ပဋိပြဝဲကြီးတစ်ခုကနေပြီးတော့မှပထမဆုံးကိုထိုက်တန်တန်စုခုရရှိခဲ့တဲ့သူလည်းဖြစ်ပါရဲ့ရှင်။သူကမြန်မာဟိုကဘာနေပြီးတော့မှမော့ကြည့်အောင်ဆွမ်းဆောင်နိုင်ခဲ့တဲ့သူဆိုရင်လည်းမှားပါဘူးရှင ပချီစီယာဆွေးရနိုင်ဟာငငငကရရှိခဲ့ပူတဲ့မုံဘိုတစ်ချက်အကြောင်းဟာရေစရာကောင်းငယ်ဖြစ်ပျက်တခုမဟုတ်ဘူးဆိုတာကို तू ကနောင်လာနောက်သားတွေကိုသိစေတင်ခဲ့ပါရဲ့ရှင်။နောက်ပြီးတော့ညအေးရဝင်ပုံပြင်းလေးတွေကိုပြောတဲ့အခါမှာမိမိတွေကနေပြီးတော့မှသားသမီးလေးတွေရဲ့နားထဲမှာအာဇာနည်တွေရဲ့အကြောင်းကိုစိတ်ဝင်သွားအောင်ပျော်ပြစေတင်ခဲ့ပါရဲ့။ဂျာရီဟာတမိုင်းပါရှင်။ဖြောက်ဖြက်လို့မရတဲ့တမိုင်းတွေပါ။နောက်တစ်ခါကျမတို့ရဲ့မြန်မာနိုင်ငံမှာအကြီးတန်းတဲ့အဖြစ်တစ်ခုဟာရှိခဲ့ပါတယ်။အဲ့ဒါကတော့ငွေစက်ကူတွေကိုတရားမဝင်ကြီးညာခဲ့တဲ့အကြောင်းပြချက်မဲ့စပါပေါ့လေ။တရားမဝင်ကြီးညာခဲ့တဲ့အဖြစ်ကလေးတွေပါရှင်။အကြီးစီယာဆွေးရနိုင်ကအဖြစ်ကိုလည်းမမေ့စေချင်ပါဘူး။သမိုင်းကိုလည်းသိစေချင်ပါတယ်။ဖော်လဲဖော်ထုတ်စေချင်ပါတယ်။နောက်တစ်ခါပြစ်ဆက်ပါမှဖြစ်ပျက်နေတဲ့အကြောင်းချင်းရာတွေကိုလည်းမိမောင်းထုတ်ပြပြီးတော့မှဖော်ထုတ်နိုင်တဲ့သူတွေဝေဖန်ထုတ်ပြနိုင်တဲ့သူတွေဖြစ်စေချင်ပါတယ်။ဒါ့အပြင်နောင်တရလှပတဲ့အနာဂတ်တစ်ခုကိုဖန်ကြည့်တဲ့အခါမှာဥတ်ချက်သဲတစ်ခုအနေနဲ့ပါဝင်ချက်ကူခဲ့တဲ့ဆိုရယ်မိမိရဲ့သမိုင်းကိုရေးထိုးနိုင်ကြတဲ့သူတွေလည်းဖြစ်စေချင်ခဲ့ပါတယ်ရှင်။သူနဲ့တွေ့ဆုံမေးမြန်းထားတာလေးကိုကျမတို့ Golden Heritage Art Media ကနေပြီးတော့မှဂုံယူစွာနဲ့တင်ပြလိုက်ရပါတယ်ရှင်။နားဆင်ကြည့်ကြပါဦးရှင်။ဟုတ်ကဲ့မင်္ဂလာပါဆရာ။ဟုတ်မင်္ဂလာပါ။မအောင်ဆုံးနေနေပေါ့နော်ဆရာရဲ့နာမည်လေးနဲ့ဆရာရဲ့အမှုပညာလှူရှာမှုအကြောင်းလေးကိုဝေဖန်ပေးပါဆရာဥပ္ပတိပါကျွန်တော်ကတော့ကျွမ်းရနေပါပြည်ခလတ်တကြီးရတာပါဒါလည်းတော့ခလတ်တကြီးကရေးတယ်ပါအဲဒါဈေးကောင်းမှုဟိုဒီပတ်စံအဟောင်းနေနေပါဆရာဒီအမှုပညာလောကတဲ့ပြည်လောကတဲ့ဝင်ရစ်ခဲ့ပုံလေးလည်းဝေဖန်ပေးပါဝင်ပြန်ကြတော့ကျွန်တော်ကဒီ2006-2009လောက်မှာရန်ကုန်မှာပြည်ချောင်းရှိတယ်ဆိုတော့ပြည်ချောင်းလာတက်တယ်ပေါ့အဲလာတက်ပြီးတော့ပြည်ချောင်းသုံးနှစ်တက်တယ်ပြီးလို့ချင်း2009မှာကျလို့ချင်းပြည်ချောင်းဆင်းတယ်ပေါ့ဆင်းပြီးတော့သူကဒီရန်ကုန်မှာပဲပြည်နောက်တက်ပြည်ဒီလောကထဲကိုဝင်ဖို့နောက်တက်ပြည်ပညာရေးပြည်အဆင့်တွေကိုဆက်တင်ဖို့တော့ရန်ကုန်မှာရောင်းမှာပဲသူကပွင့်နေတဲ့ဒီ information တွေကအစဒီပြည်ဆရာဖြစ်ဖို့အတွက်နီးစက်တယ်ဆိုတော့အဲကြောင့်မှာပဲအစီအစဉ်ကိုကြိုးစားဆရာရဲ့ဒီလက်ဦးဆရာများနဲ့လည်းနီးစက်ပြပါဦးဆရာလက်ဦးဆရာဆိုတော့ကျွန်တော်ပြည်ကြောင့်မှာပြည်ကြောင့်မှာဆရာဦးကျော်သူရဲတို့ဦးမောင်ဦးတို့ဦးဝင်းတင်းတို့အဲလိုပါဒီကျွန်တော်2009ကပြည်ဆရာတွေရဲ့ပြီးလို့ရှိရင်ကျွန်တော်ရဲ့အခုပေါ့ကိုမြင်နိုင်ပါတူကတော့ပရမောင်းလည်းဥစေအောင်ဆရာရဲ့ဒီခံစည်းမှုอ่ะပေါ့เนาะအားလုံးထဲမှာဟိုတမူကွဲတယ်ပေါ့เนาะတမူကွဲပြီးတော့မှဒီလက်ရာကဆရာရဲ့လက်ရာဆိုတာအားလုံးကမြင်လိုက်တာလည်းသိကြတယ်เนาะဒ
đi phan đi mua lấy à giá bồ đề bồ tát bồ tát là sao bồ tát là tôi làm cái gì nhà bị lỏng vậy ဆိုတော့ပဒီအကက်ဒမီဘာရှိကံပဒီကိုသူကတုံးနေကျွန်တော်သင်ပြတယ်အဲအကက်ဒမီပြီးလို့ရှိရင်သူကကျွန်တော်ကဒီအင်တာနက်နက်ရှင်နယ်မှာဘယ်လိုအပညာတွေထွန်းကားနေလဲဥပမာဟိုဒီအကက်ဟိုဒီဖိုင်အပ်ပြီးလို့ရှိလို့ရှိရင်သူကအင်ပရက်ရှင်အက်စ်ပရက်ရှင်ဂျူပီဆယ်ယူနစ်အဲ့လိုကောင်းတဲ့တစ်ခုစီအောင်မှာကျွန်တော်တစ်ခုစီကိုကျွန်တော်လေ့လာသွားတယ် ဘလိုကမလေ့ကျင့်တယ်အဲ့လိုမျိုးနောက်ကောင်းစဉ်တစ်ခုကအဲ့ဒါဒီခေါ်လက်ဆိုတဲ့ခေါင်းစဉ်ကျောင်းလာတဲ့အချိန်မှာသူကခေါ်လက်ဆိုတာဘယ်လိုသဘောသဘာဝလဲဘယ်လိုဘယ်လိုဒီနီစနစ်မျိုးလဲဆိုတာကိုလေ့လာတယ်ပေါ့လေ့လာတော့ခေါ်လက်ဆိုတာကအမဟိုတခြားနိုင်ငံဒီမှာဆိုလို့ရှိရင်သူကသူ့ရဲ့အဲအစဉ်ကတော့သူကဒီဟိုဒီဟိုဥမာအဲဒီ expression ရိုးရိုးဝတ်ထုတဲ့ဟိုစိတ်ခံစားမှုဒီရိုးဝတ်ရိုးဝတ်ထုတဲ့ဟိုစိတ်ခံစားမှုဘက်ကိုဟိုကနေပြီးတော့ပို့ပြီးတော့ဟိုဥစားပေးတဲ့ဘာသာမျိုးတွေပေါ့ဟိုမှာကျူပဲဆိုလို့ရှိရင်ဒီချုံမွေးမှုတွေသူကဒီဟိုအဲဇင်တစ်ခုပေါ့သူတို့ကတစ်ချင်းချင်းနဲ့ဒီ နက်ကလာလာဆက်ရှိဆက်ကိုတာစုဟိုဒီမှာသူကဟိုဘယ်လိုခေါ်မလဲဒီအဲဇင်တစ်ခုတစ်ခုစီကိုသူတို့ဒီတော်လန်တော်လန်နေဘယ်လိုခေါ်မလဲရှောက်ပွေးပြည့်စုံမှုတွေနဲ့သူတို့အဲ့လိုအားကြတာဟိုဥမာရီဆာရီယယ်လက်စင်ဆိုလဲသူကရီယယ်ဝါရဝါရကိုရှောက်ပွေးပြီးတော့သူကအဲဇင်တစ်ခုကိုဒီနာမည်ဆိုင်ရပါဥပမာအက်ပလတ်ဆိုလဲသူကဒီရုပ်ဝတ္ထုကိုသူကထဲခွာပြီးတော့သူကဒီနာကြီးတက်တက် အဲ့ဒီစိတ်ကံကြောင့်အလင်းကိုပဲတက်တက်သူတို့ကအဲ့လိုရက်ဟိုဘယ်လိုမလဲပြတဲ့နေတာပေါ့နော်တော်တော်လိုင်းလောက်ကြတာပေါ့ဒါဆိုအဲ့လိုပဲဒီ စီရင်အမျိုးတည်းနဲ့မဟုတ်တော့မနဲ့သူကတခြားဒီပြောကတခြားပြင်ပမှာရှိနေတဲ့အယောင်တွေဒါမှမဟုတ်လို့ရှိရင်တခြားသူအတုပြုထားတဲ့တခြားပစ္စည်းတွေစီကအယောင်တွေသူအက်ဆလစ်ဆန်ဆန်မျိုးပေါ့အဲအဲ့လိုတခြားအလွယ်လို့ဟိုပရိုဂရမ်ကိုတွေးရှိတဲ့အရာဝတ္ထုတိုင်းနဲ့သူကဒီပကြီးကပုံပိတ်တဲ့ကိုပြအဝတ္ထုထန်တည်နိုင်တယ်ဆိုတဲ့ဝါဒပေါ့သူအဲ့အခါမျိုးမှာသူကအရင်ကလွတ်လပ်သွားတယ် ဆိုတော့ဒီစိတ်ဓာတ်နဲ့မှာမဟုတ်ဘဲနဲ့တခြားကိုမြင်နိုင်တဲ့ကိုခံစားတုံ့တန်နိုင်တဲ့ကိုခံယူဆုံးယူနိုင်တဲ့အရာတွေအယောင်တွေမှန်တယ်မြောက်ကိုသူကဒီ mix လုပ်ပြီးတော့ဒီကိမ္ဘတ်ပေါ်မှာ class လုပ်လို့ရတယ်ပေါ့ဥပမာအာတည်င်းစာတွေဖြစ်ရင်ကောင်းဖြစ်မယ်အဲဟိုအဝဲအပ်တဲ့စာတွေလည်းဖြစ်ကောင်းဖြစ်မယ်အရာဝတ္ထုလေးတွေလည်းဖြစ်ဟိုပစ္စည်းကောင်း လေတဲ့ဖြစ်ကောင်းဖြစ်မယ်ပေါ့အဲ့လိုမျိုးဘယ်ပစ္စည်းနဲ့လို့ဆိုကိုဒီကာကိုမြင်တဲ့ကာရာတွေကိုမြင်တဲ့တုံးတွေနဲ့သူကအားလုံးကိုဒီဒီပိတ်တင်လုပ်လို့ရတယ်ဆိုတော့ဟာတော့သူတို့တခြားသူတို့ကျွန်တော်အင်တာနက်ရှင်နယ်မှာပါတယ်လို့ကြာသတင်းစာစကူတွေတုံးရင်တုံးမဲ့ဒီပရိုဂရမ်ကသူတို့ဟိုသူတို့ဟိုမျက်စိထဲမှာမြင်တဲ့အရာပဲသူတို့ခံစားလို့ရတဲ့အရာမှန်တော့ညာအကုန်လုံးကိုသူကဆောက်
mình phải lưu đi sau lưu yam lên rồi đấy xem như vậy rồi ao cả tuổi rồi thì tôi đi trai này mình đang sáng tạo đấy sáng tạo rồi thì nó đâu phải đi nhưng mà đi học lưu âm mình khó lắm rồi thì nhưng mà cô giáo tôi âm lên rồi cho nó vậy thì nhưng mà mình thì giờ lưu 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 yam lên rồi ao cả cho nó thì bây giờ học này không thì sự nghiệp mau xong cho nó ai bị cala đi này tung cho nó đại quá rồi ai theo các sản tiêu theo là cala đi tung điều cho nó miền miền biểu đó sẽ cụ thể mà về thì cala đó khu cho nó ăn được biểu con để follow thì sau lưu ra mình được cho nó thiên lại được rồi anh sản tài gì đó đã xem biểu quá anh rồi mà nó sẽ thành điểm một khu đó khu đó cả rồi công viên thì gì rồi công viên nhà là gì chứ mà nó Jadi, saya kau ni, bukan sahau ni. Saya belum nyusu sahau ni, so ni dia mesti ambil kau. So, eh, jono, permau jono kalau kalau tu,
ကန်တော့ကန်တမှုတွေအများကြီးရှိခဲ့ပြီ
So, ဥပမာဘုရောကလည်းကျွန်တော်ရဲ့ပကြီး ဆောက်တုံးနဲ့ဒီခဲတန်လေးတခြားဟာဟိုဒီရေခွင်းမှာပိုက်ထားတဲ့အယုတ်ကလေးတစ်ယောက်နဲ့တွေ့တယ်အများအားကြာကြီးကိုဆွဲလို့ပေါ့အများအားကြိုးစားနေကြတဲ့ဟိုပုံဝင်ကျင်တစ်ခုပါကြည့်တယ်စဉ်းစားခဲ့တော့ဆိုတော့အဲ့ခါတုန်းကတော့ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ကျွန်တော်ကပကြီးရပြီးတော့ရန်ကုန်တက်လာတဲ့ဆိုဒီပကြီးရေကျင်တဲ့ပကြီးတက်ကျင်တဲ့ပေါ့ဒီတက်မပေါ်ခဲ့ပါဘူးဆိုတော့အ
ဒီစက်သွင်းတဲ့တခုလောက်ရှင်းတာလာတဲ့အခါကျွန်တော်တို့ကဒီနောက်ထပ်အင်တာနက်ရှင်နယ်ဆိုတာကျွန်တော်ကလမ်းနေတာလမ်းနေတာကအခုကဒီပကြီးဆရာတော့ဖြစ်ပြီးတော့ဘလော့ဂ်လမ်းထိုင်းနိုင်ငံရောက်ဖြစ်ပြီးအဲ့ဒီပြီးတော့ကျွန်တော်တို့ကဒီအင်တာနက်ရှင်နယ်ဝေးဝင်ကျွန်တော်တို့ကဒါနောက်ထပ်ရှင်းမှတ်ချက်တခုပေါ့ဆိုတော့အဲဒီအခြေစမ်းစာလက်ပြုနေတဲ့စမ်းလက်နှမ်းနေတဲ့ကျွန်တော်ရ
ဖြစ်သွားလို့ရှိလို့ရှိရင်သူကတနေ့ကြာလို့ရှိပြီးသွားရင်ရောက်ရောက်သွားတော့အဓိကကအဓိကကရတ္တိမှုခံမှာပေါ့ဗျာရတ္တိမှုခံမှာပို့ဆိုတော့ဥပမာကျွန်တော်ပကြီးကြောင်းတက်တယ်ပကြီးကြောင်းတက်ပြီးလို့ရှိရင်စာဝန်နေဖြစ်ရှင်မှုအတွက်အဲ့မှာဒီပကြီးကြောင်းစင်းနေတမန်တော်ယဉ်ကျေးမှုတကယ်လို့ကြောင်းစင်းလေးတွေဟာစာဝန်နေအတွက်အဲဒီလိုမျိုးအခါတော့ကတော့ဒီလိုပုံဒီပါရီရတာမလွယ်သေးဘူးလေ အခါသူကဒီစာဝန်ကြီးအတွက်တခုလုံးမှာပဲဆိုတော့ပုံတံမျိုးနဲ့ပျောက်သွားတာလေအများကြီးပဲ။ဟုတ်။ဘာကြောင့်ပျောက်ပါလဲဆိုလို့ရှိရင်သူကတစ်ဖက်မှာနေကျွန်းသွားတာကြံတက်လာလို့မလို့တော့ဥပမာတတိလောက်နောက်ကျလိုက်ရင်ကိုသူကဒီသူတို့ဟိုဒီလင်မက်ကိုပြန်ဖြည့်ဖို့မလွယ်တော့ဘူး။အဲဒါသူတို့ကဟိုကိုယ့်ရဲ့ကိုယ့်နဲ့အတူကြောင်းစင်းနေတဲ့လူတွေကသူကလက်တော့ကိုရောက်နေပြီသူတို့ကအစနဲ့ဆိုတော့သူတ
เนาะบลูคอมเมดี้ดิสาวะนี่ตะยัดตะยัดที่พวกหมู่ปัสสันชาพวกรู้จักได้เฉยมาเอ้ไอ้เราก็ที่อกูกูกูยัดที่มูกูยัดปฏิเสธมันเล่นเสร็จไปไหนเนี่ยอารมณ์อยู่แบบဖြစ်တယ်မဟုတ်လို့ရှင်ကတစ်ဖက်မှာနေကြုံနေကြုံပြီးရင်တူတုံနဲ့နေမျိုးတစ်ခုဆိုကြုံပြီးကြံတက်လာဘူးအတော်ဟုတ်တယ်အဲ့အဓိကပါ ครับครับเสียเสียเสียเนี่ยพาไปอ่ะอย่างเงี้ยเดียวเนี่ยอธิบายก่อนเนาะตะตั้งแก่ได้อะไรเนี่ยดีชุมยันดิสัสสิติมีค่าได้อย่างเงี้ยก็เลยย้ายหัวคว้าอย่างบาเลยเสียอาจารย์ยังให้มาเสียอันนี้เนี่ยนอกจากเปล่าเสียเนี่ยจําได้แล้วจ้ะเออโดยจะตาบาไปโอเคครับเสียจําว่าดีเอชเอบ่เนาะดีนักเรียนตัวกูเสียเชิญได้ที่ชาไปได้ด้วยวุ่นยังไปได้สมัยเจสุนี่ไอ้จําได้เสียโอเคครับเจสุบาโอเคครับเสีย